ာပါခင်ဗျာ MCN သတင်းဌာနရဲ့နေ့စဉ်မနက်ခင်းသတင်းစီစဉ်ကကျူးပါရယ်ဒီကနေ့မြန်မာတက်ဂရက်1989ခုနှစ်ဒီဇင်ဘာလပြည့်နေ့ခရစ်တက်ဂရက်2019ခုနှစ်နိုဝင်ဘာလ3ရက်တောက်ကြနေမနက်7:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှရှုစားကြမယ့်သတင်းတွေမှာဆိုရင်တော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရခိုင်ပြည်နယ်ခီးစဉ်အတွင်းတောင်မြိုလက်ဝဲနဲ့ခုံတိုင်ကျေးရွာတွေကိုတွားရောက်ခဲ့တဲ့သတင်းပြည်သူ့ဗဏ္ဍာငွေအသုံးပြုပြီးဆောင်ရွက်တဲ့တိဆောက်ရေးလုပ်ငန်းတွေမှာအလေလွတ်မဖြစ်ဖို့အတွက်စောက်ကြည့်ရဲ့အဖွဲ့အဖွဲ့စည်းဖို့အဆိုကိုလွှတ်တော်မှဆွေးနွေးဖို့ရှိနေတဲ့အကြောင်းကမ္ဘာ့ဘဏ်ရဲ့2018စီးပွားရေးလုပ်ကိုင်ရာအလွယ်ကူဆုံးစည်းမားမြန်မာကအဆင့်ထပ်နှိပ်ခဲ့တဲ့သတင်းစားတဲ့သတင်းတွေနဲ့အတူအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့လူငယ်မျိုးဆက်သစ်တွေအနေနဲ့ပညာရေးတင်ယူတက်မြောက်မှုအားနည်းနေတာကြောင့်နိုင်ငံရေးနဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေမှာပံ့ပိုးမှုအားနည်းနေတာဖြစ်တယ်လို့သခင်ကိုရောမှငြိမ်းချမ်းရေးကွန်ရက်ရဲ့နိုင်ကဦးအံ့မောင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ MCN သတင်းတော့ကေဇွန်လေးကသတင်းပေးပို့ထားပါတယ်ခင်ဗျာပြည်တွင်းစစ်နဲ့ဆင်းရဲမွဲတေမှုဒဏ်ကိုပြည်သူတွေကခက်အဆက်ဆက်ကြုံတွေ့ခဲ့ရပြီးလက်ရှိလူငယ်မျိုးဆက်သစ်တွေအနေနဲ့ပညာရေးတင်ယူတက်မြောက်မှုအားနည်းတာကြောင့်နိုင်ငံရေးနဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေမှာပါဝင်မှုနှေးပါနေတာဖြစ်တယ်လို့သခင်ကိုယ်တော်မှငြိမ်းချမ်းရေးကွန်ရက်နာယကဦးအံ့မောင်ကပြောပါရယ်။နွေမလာ၂ရက်နေ့ကရန်ကုန်မြို့ရွှေဘုံဖျားလမ်းမှာရှိတဲ့သခင်ကိုယ်တော်မှကုဝိမန်မှာဆရာကြီးသခင်ကိုယ်တော်မှငြိမ်းချမ်းရေးလှုပ်ရှားမှု69နှစ်မြောက်ထိမ့်အမတ်စာအုပ်စာရောက်ပွဲတော်နဲ့မဟာမိုင်းငြိမ်းချမ်းရေးနဲ့ညနေဗမာပြည်နိုင်ငံရေးဆွေးနွေးပွဲကိုပြုလုပ်ခဲ့တာပါ။ဒီကကပညာပေးပညာယူလာတဲ့အနေထားတွေတော်တော်များနေတယ်အဲ့ဒါကြောင့်ကျွန်တော်လူငယ်တွေကမိမိရဲ့ပညာနဲ့ကမ္ဘာလောကကြီးတိုက်တာပြီးတော့ကိစ္စအဝဝကိုစင်ကြယ်ထုတ်ထွက်နိုင်ဖို့မှာပေးလိုက်တဲ့တောင်းငွေကပညာရေးကပေးလိုက်တဲ့သူတို့ရဲ့အခန်းဘူးတူကဒီနေ့အနေနဲ့လို့ကျွန်တော်ထင်ပါတယ်လက်ရှိတက္ကသိုလ်တွေမှာကျောင်းသားလှုပ်ရှားမှုတွေအတွက်လွတ်လပ်မှုတွေမရှိသေးတာကြောင့်လူငယ်တွေငြိမ်းချမ်းရေးနဲ့နိုင်ငံရေးမှာပုံမပေါဝင်လာဖို့အစိုးရနဲ့လူအဖွဲ့အစည်းတွေကလမ်းဖွင့်ပေးဖို့လိုအပ်တယ်လို့ Social Democratic ညီညွတ်ရေးတပ်ဦးကကိုကျော်ကူကူကပြောပါတယ်။လူငယ်တို့ချက်ပြွားသူတွေနဲ့နိုင်ငံအင်အားစုတွေကနေမျိုးဆိုတော့เนาะဟိုဖက်ပေါင်းဆောင်ကနေပြီးတော့လှုပ်ရှားလာဖို့အတွက်ဟိုလမ်းကြက်ကြက်ဖွင့်ပေးတာမဟုတ်ဘူးလို့ပြောရတယ်အဲ့လိုဖြစ်အောင်လည်းတစ်ဖက်ကနေပြီးအပိမှုရရှိဖို့လုပ်တယ်။တစ်ဖက်ဆိုတာကဟိုဟိုပေါ့နော်ဟိုတာဝန်ရှိတွေရပဲဖြစ်ဖြစ်ဒီလူအဖွဲ့ကြီးရပဲဖြစ်ဖြစ်ပေါ့နော်ဟိုအပိမှုရရှိဖို့လုပ်တယ်။အခုကတက္ကသိုလ်ကျောင်းသားတွေဟိုငင်းရဲကြီးကိုလိုလားရဲ့လှုပ်ရှားမှုတွေလုပ်မယ်ဆိုရင်စာတင်ရတာတို့ကန့်တတ်ချက်တွေရှိနေတာတို့အခြားအဲ့လိုဖိနှိပ်မှုတွေရှိနေတာဆိုတော့လူ့အကန့်ကမလွတ်လပ်ဘူး။အဲ့လိုလွတ်လပ်ခွင့်လိုတယ်။အဓိကလွတ်လပ်ခွင့်လိုတယ်အပိအားမရောက်ဖြစ်ဖို့လုပ်တယ်။ဆရာကြီးသခင်ကိုရောမိုင်းဟာမြမလွတ်လပ်ရေးကြိုပမ်းမှုတမိုင်းမှာနေဆက်ဆန့်ကျင်ရေးနဲ့လွတ်လပ်ရေးတိုက်ပွဲဝင်မျိုးချစ်စာရေးဆရာကြီးစာပေပညာရှင်ကြီးကဗျာဆရာကြီးငင်းချမ်းရေးပိသူကကြီးစတဲ့ဂုံပုတ်တွေနဲ့ထင်ရှားကြော်စောခဲ့ပါတယ်အသက်89နှစ်အရွယ်1964ခုနှစ်ဇူလိုင်လ23ရက်နေ့မှာလူကြီးယောဂာနဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်ရှင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာသူ့ရဲ့နှစ်ချင်းပြန်ရခိုင်ပြည်နယ်ခီးစဉ်အတွင်းအကြမ်းဖက်မှုတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းမောင်းတော်ဒေသကတောင်ပြိုလက်ဝဲနဲ့ခုံတိုင်းကျေးရွာတွေကိုအဓိကတွားရောက်ခဲ့ပါတယ်။အဲ့ဒီဒေသတွေကအကြမ်းဖက်တိုက်ခိုက်ခံရမှုတွေကြောင့်ပျက်စီးခဲ့ရတဲ့တိုင်းရင်းသားကျေးရွာတွေပြန်လည်တိဆောက်ရေးတွေကိုအဓိကထားကြိရှိလေ့လာသွားတာဖြစ်ပါတယ်။ခီးစဉ်အတွင်းမှာလုံခြုံရေးအခြေအနေအရနိုင်ငံပိုင်းမီဒီယာတွေတာလိုက်ပါခွင့်ရရှိခဲ့တာဖြစ်ပါတယ်ခင်ဗျာ။နိုင်ငံတကာဤသူဤပညာအသုံးပြုပြီးရှေ့အောင်အမွေနှစ်တွေကိုထိမ့်သိမ်းဆောက်ရှောက်ဖို့ဤပညာတက်ကြွတဲ့လူငယ်တွေရဲ့ပူပေါင်းပါဝင်မှုလိုအပ်နေတယ်လို့ UNESCO ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ MCN သတင်းတော့အောင်ကျော်မိုးကပေးပို့ထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာရွေးရယဉ်ကျေးမှုရှေ့အောင်အမွေနှစ်တွေကိုနိုင်ငံတကာဤသူခင်မီဤပညာတွေအသုံးပြုပြီးထိမ့်သိမ်းဆောက်ရှောက်မှုတွေလိုအပ်နေပြီးပြည်ရင်းဤပညာတက်ကြွတဲ့လူငယ်တွေရဲ့ပူပေါင်းပါဝင်မှုဟာအရေးတကြီးလိုအပ်နေတယ်လို့
UNESCO ယဉ်ကျေးမှုစီမံကိန်းအရာရှိဒေါ်အောင်မမျိုးကပြောပါရယ်ယဉ်ကျေးမှုမင်းနဲ့ထိမ့်သိမ်းတဲ့နေရာမှာအဟောင်းကိုထိမ့်တဲ့နေရာမှာသူကဒီတိုင်းအဟောင်းထိမ့်သိမ်းတယ်ဆိုတဲ့နေရာမှာစနစ်တကျမှန်ကန်စွာထိမ့်သိမ်းမှုလို့တယ်လို့ခင်မင်းဤပညာရည်တွေကိုလည်းသုံးဖို့လို့တယ်အဲ့တော့သိပ္ပံပညာရည်နဲ့ဆိုင်တာသူတေသနာနဲ့ဆိုင်တာအဲ့ဒါတွေလို့ပို့အားလုံးကလူငယ်တွေရဲ့လက်ထက်မှာပဲရှိတယ်ကျမတို့မလုံနိုင်ခဲ့တာတွေအားလုံးပြီးတော့ပျက်စီးဖို့တွေမဟုတ်ဘူးပေါ့နော်ပျက်စီးရပျက်စီးချောင်းကိုဖြစ်နိုင်သောချိန်ချောက်မှုတွေပေါ့အဲ့ဒီ threats တွေကလည်းဘာတွေရှိလဲဆိုတာကိုသိပ္ပံဤပညာရည်နဲ့ခင်မင်းစံပြတဲ့ဤပညာရည်နဲ့ဒါကိုလေ့လာပြီးတော့အကဲခတ်နေလို့ရတယ်အဲ့ဒါဆိုရင်ကျမတို့ကမပျက်စီးခင်မှာအချိန်မီကာကွယ်ထိန်းသိမ်းမှုတွေကိုလည်းလုပ်နိုင်မှာဖြစ်တယ်ဆိုတော့ဒီရင်ကျင်းမှုဝင်နေထိန်းသိမ်းရင်မှာအဓိကလူငယ်တွေရဲ့အခက်ကဏ္ဍအမြဲရေးပါတယ်မြန်မာနိုင်ငံတွင်းမှာရှိတဲ့တတ်မဲ့ယဉ်ကျေးမှုရှိအောင်အမွေတွေကိုထိမ့်သိမ်းစောင့်ရှောက်တဲ့နေရာမှာနီးပညာအထောက်အကူတွေပြင်နောက်မျိုးဇက်တစ်ကိုတိုင်းပြည်ရဲ့အမွေအဖြစ်လက်ဆင့်ကမ်းနိုင်ဖို့အတွက်လူငယ်တွေမှာလည်းတောင်းဝန်ရှိနေတာဖြစ်ပါတယ်လူငယ်တွေရဲ့ဟိုအရေးပါပုံကိုကျွန်မအားထားအောင်ဟိုဥပမာလေးတစ်ခုပကံကိုဥပမာပေးပြီးတော့ပြောခြင်းတယ်နောက်တစ်ခါပကံမှာပဲကြည့်လိုက်ရင်ဖျားပွဲတော်တွေရှိရပေါ့ICH တွေရှိတယ်ပေါ့ဒီ intangible culture heritage drum ရင်ကျေးမှုတွေ ਨੇ ပတ်သက်ရင်တေးတေးချာချာဂဂနာနာသူတေသနာလောက်ထားတာတွေကအများများစားစားမရှိဘူးရှင်ဒီကိစ္စတွေမှာလေဒီလူငယ်တွေကပဲဆက်လက်ပြီးတော့သူတေသနာလောက်ပြီးဒီတန်ဖိုးတွေကိုပေါ်ပြရမယ်ဒါဒီမြမာတို့ရဲ့တန်ဖိုးပါရင်ကျေးမှုရဲ့တန်ဖိုးလူငယ်တဲ့17ရာစုတွေကစားခဲ့တဲ့ဒီရင်ကျေးမှုအခုချိန်ကြီးလည်းရှိနေသေးတယ်ကျမတို့ကဆက်လက်ထိန်းသိမ်းထားတယ်ဆိုတာတွေကိုပြသနိုင်ဖို့ဒီလောက်တွေကလည်းလူငယ်တွေပေါ်မှာအများကြီးဖိတ်ခေါ်ပြီးတော့ပါဝင်ပေးပါလို့ကျမအနေနဲ့ပြောချင်ပါတယ်ဒီမနက်ကတမိုင်းဝင်ရှင်းအောင်ယဉ်ကျေးမှုအမွေအနှစ်ကိုရေရှည်တည်ရနိုင်အောင်အစိုးရတရက်ထဲမလုံနိုင်သလိုအရက်ဖက်လူမှုအဖွဲ့အစည်းတွေအပြင်တက်ကြွတဲ့လူငယ်တွေရဲ့ကူအောင်ပါဝင်မှုတွေလိုအပ်နေတာဖြစ်ပါတယ်ခင်ဗျာနိုင်ငံတော်ဝန်ကပြည်သူ့ဘဏ္ဍာငွေအသုံးပြုဆောင်ရွက်နေတဲ့တည်ဆောက်ရေးလုပ်ငန်းတွေမှာအလေအလွတ်မဖြစ်ဖို့နဲ့အရေးသွေးပြည့်မီဖို့အတွက်ကြာကန်အဖွဲ့အစည်းတစ်ခုကစောက်ကြည့်မဲ့စနစ်ကိုအမြန်ဆုံးအကောင့်ထည့်ဖို့ပြေဖို့အစိုးရကိုတိုက်တွန်းတဲ့အဆိုကိုဒီကနေ့မှကျင်းပတဲ့ပြည်သူ့လွှတ်တော်မှတင်သွင်းလိုက်ပါတယ်။အဲ့ဒီအဆိုကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဂန်ကောမဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ဒေါ်ရင်မင်းလိုင်ကတင်ပြခဲ့တာဖြစ်ပြီးလွှတ်တော်ကလည်းလက်ခံဆွေးနွေးဖို့သဘောတူလိုက်တာဖြစ်ပါတယ်ခင်ဗျာ။ငပူတော်မြို့နယ်အတွင်းကနွမ်းပါတဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေကို KT Care Foundation ကပညာသင်ထောက်ပံ့ချေရီပေးအပ်ခဲ့ပါတယ်။ဒီသတင်းကိုတော့ MCM ပသိမ်သတင်းတော့ရဲသွေးနီကပေးပို့ထားပါရခင်ဗျာ။ KT Care Foundation ရဲ့အစီအစဉ်နဲ့အေရဝတီတိုင်းဒေသကြီးငပူတော်မြို့နယ်အတွင်းမှာရှိတဲ့တက္ကသိုလ်ကျောင်းသားကျောင်းသူ39ဦးကိုရွေးချယ်ပညာသင်ထောက်ပံ့ချေပေးအပ်ခဲ့တာဖြစ်ပြီးအဲ့ဒီထောက်ပံ့ချေပေးအပ်ပွဲကိုပသိမ်မြို့ပသိမ်ဟိုတယ်ခန်းမမှာကျင်းပခဲ့တာပါ။ဒီ foundation ဟာနာဂိတန်ခန်ဒေတာတွေမှာ2008ခုနှစ်တည်းကပြန်လည်ထူထောင်ရေးလုပ်ငန်းတွေအပြင်အသိပညာပေးအစီအစဉ်တွေနဲ့တဘောဝဘေးရန်နေရာကြိုတင်ကာကွယ်ရေးအစီအစဉ်တွေပြုလုပ်နေတာဖြစ်ပြီးအရာဒီတိုင်းနေသားကြီးတွင်ကမြို့နယ်တွေမှာလည်းပညာသင်ထောက်ပံ့ရေးပေးနေအောင်အစီအစဉ်နေတာဖြစ်ပါတယ်ဒီနေ့မှာတော့2018ပညာသင်နှစ်အတွက်တော့ပေါ့နော်ကျွန်တော်တို့ចောင်းသား39ယောက်ရွေးချယ်ထားပါတယ်39ယောက်ထဲမှာ39ယောက်ကတော့ဒီ distance ပေါ့ကျွန်တော်တို့ကအဝေးတင်ပညာရေးတက်နေတဲ့ចောင်းသားတွေဖြစ်ပြီးတော့အဲ2ယောက်ကတော့ဟိုပါတော့ professional ပေါ့ကျွန်တော်တို့တယောက်ကစီးတက်ကတူចောင်းသားပါနောက်တယောက်ကတော့စီးဘက်ပညာသင်တက်ကတူပေါ့စီးဘက်ပညာသင်စီးဘက်နီးပညာတက်ကတူပေါ့အဲចောင်းသားပါသူတို့အားလုံးပေါင်း39ယောက်ကိုထောက်ပံ့နေပါတယ်အဲရှေ့ဆက်ပြီးတော့ကျွန်တော်တို့ကပေါ့နော်အခုကျွန်တော်တို့လက်ရှိလုပ်နေတဲ့လုပ်ငန်းစဉ်တွေကိုပဲကျွန်တော်တို့ကလိုချဲ့ဖို့ရှိပါတယ်ဖောင်ဒေးရှင်းအနေနဲ့စေကြောင်းသားတူကိုတက်လာ2သိန်းချက်စေဝါနီးပညာကျောင်းကျင်ကျောင်းသားတူတက်လာ2သိန်းချက်အပြင်အဝေးတင်ကျောင်းသားတွေအတွက်အဝေးတင်ကာလမှာ3သိန်း2000နဲ့ထောက်ပံ့နေတာဖြစ်ပါတယ်ထောက်ပံ့ရေးရရှိတဲ့ကျောင်းသူတူကအခက်အခဲဖြစ်နေတဲ့အချိန်မှာဆရာမတွေရဲ့စက်သွယ်ကူညီပေးမှုနဲ့ထောက်ပံ့ရေးရရှိခဲ့တဲ့အတွက်တတ်နိုင်ဆုံးကြိုးစားသွားမယ်လို့ပြောပါတယ်ငွေကြေးရတော့အခုကဟိုအင်မတန်ကိုရေးကြည့်ပါတယ်ကျောင်းတက်တယ်ဆိုတာဟိုပစံသွားရေးကြည့်လေတချို့ရေးဆိုလို့ရှိရင်ပစံမရှိဘဲနဲ့ဟိုလာကြတဲ့ဖုန်းကြောင်းမှာပဲတဲခေါ်ချင်အဲတချို့ကြတဲ့ငွေကြီးအရင်ရေးကြည့်ရဲ့စားဖို့တောက်ဖို့အစားပစံမရှိလို့ချင်းဒီမှာအဆင်မပြေဘူးဆိုတော့လေဒီမျိုးလေးလုပ်ရအောင်လို့ပြောမှာ KTK Foundation ဟာနာဂိတန်ခန်ဒေသတွေမှာကယ်ဆယ်ရေးလုပ်ငန်းပြန်လည်ထူထောင်ရေးလုပ်ငန်းတွေအပြင်နှုတ်ခမ်းခွဲအာခေါင်ခွဲကလေးတွေကိုလည်းအခမဲ့ဇယင်းရင်းစီစဉ်တဲ့ခွဲစိတ်ကုသပေးနေတာဖြစ်ပါတယ်ခင်ဗျာကဘာပိုင်ရဲ့2018စီးပွားရေးလုပ်ကံရအလွယ်ကူဆုံးဆင်းရင်ကိုထုတ်ပြန်ခဲ့ပြီးအဲ့ဒီထဲမှာမြန်မာကအဆင့်တစ်ဆင့်ထက်ကျခဲ့ပါတယ်2018 Doing Business ဆင်းရင်တွေမှာမြန်မာနိုင်ငံရဲ့အဆင့်ဟာ181ဖြစ်ပြီး2019ဆင်းမှာတော့မြန်မာကအဆင့်190ဖြစ်သွားခဲ့တာပါဒီဆင်းရင်ထုတ်ပြန်ချက်အရနယူးဇီလန်နိုင်ငံကအဆင့်1ဖြစ်ပြီးစင်ကာပူနိုင်ငံကအဆင့်2ဒိမတ်နိုင်ငံကအဆင့်3ဖြစ်ပါတယ်နိုင်ငံ190ရဲ့စီးပွားရေးလုပ်ကိုင်မှုအလွယ်ကူဆုံးသတ်မှတ်ချက်အပါအဝင်
လုပ်ငန်းအမျိုးအစားဆယ်ခုကိုကမ္ဘာဘဏ်ကစာရင်းပြုစုပြီးတစ်နှစ်ကိုတစ်ချိန်ဒွိုင်းင်းဘစ်ဇနက်စင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။2018ခုနှစ်အတွက်ထုတ်ပြန်တဲ့စာရင်းမှာအဆင့်190မှာမြန်မာနိုင်ငံအောက်မှာ19နိုင်ငံရှိပြီးအဲ့ဒီ19နိုင်ငံထဲမှာဘင်္ဂလားဒေ့ရှ်အရှေ့တီမောစတဲ့နိုင်ငံတွေသာရှိတော်တာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မောင်းတော်မြို့နယ်ရေတွင်းကျွန်းကျေးရွာကမိလောင်ထားတဲ့နေအိမ်မြေနေရာမှာကြည်အတောက်320တွေ့ရှိခဲ့ပါတယ်။နေမြေကရဲကင်းစကန်ကတပ်ဖွဲ့ဝင်တွေဟာရေတွင်းကျွန်းကျေးရွာမှာတရားဥပဒေစိုးမိုးရေးဆောင်ရွက်နေတော့မိလောင်မြေနေရာမှာမြေကြီးတွေပွားနေတာကိုမတင်ကားပွဲတွေ့ရတဲ့အထွတ်ဒူးဖော်ရှာဖွေရာမှာကော်ဘူးနှစ်ဘူးနဲ့ထည့်ထားတဲ့အတောက်30ကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။လက်ရှိအချိန်မှာကြည်စံတွေကိုငခုရနေမြေရဲစကန်မှာတင်ဆက်ထားပြီးမိလောင်နေရာကအိမ်ပိုင်ရှင်ကိုအိမ်တော်စုဆိုင်ရင်နဲ့တိုက်ဆက်စေကဥပဒေအရအရေးယူသွားမှာဖြစ်ပါတယ်ခင်ဗျာ MCI ရတဲ့ဌာနကနေဒီကမ္ဘာ့ရှင်းနိုင်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်နေ့ဒီမှာလည်းအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးဦးမှာပါထုံးလင်းခဲ့တဲ့ MCI ရတဲ့ဌာနရဲ့နေ့စဉ်ရုပ်သံစီးရင်တွေကို www.mcntv.news နဲ့ Facebook လူမှုကွန်ရက်ဆာမျက်နှာမှာဆိုရင်တော့ MCNTV News Media ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCI ရတဲ့ဌာနရဲ့နေ့စဉ်မနက်ခင်းသတင်းစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ